တော်တော်လေးကောင်းမြော်ပြည့်ပြည့်စုံပါရဲ့တကယ်တဏ္ခါဆစ်လိုပဲလင်းလန့်အေးသွားရောအရင်ကနေပေါင်တာဖြစ်သွားတာဆိုတော့အစည်းမပြောင်းတော့ပြီးရော natural လုပ်လည်းဖြစ်ချင်တယ်ဆိုတော့ပပလေးလင်းလိုက်ပေါ့ဒီထက်ပိုပြီးအနာစာတွေကင်းချင်ရင်တော့ဘူးမှာပါတဲ့ဘန်လတဏ္ခါမိတ်ကတ်ထုံလေးနဲ့ရောပြီးပုတ်ပုတ်ပြီးလင်းလိုက်နော်ဒီနေကုန်ခန္ဓာရဲ့ယေစုခန္ဓာရဲ့အကြောင်းမြန်မာမိန်းလေးတိုင်းလိုအပ်နေရတဲ့အားလုံးပေးနိုင်မယ်ဘန်လတဏ္ခါ collection နဲ့အတူရှူရောင်ပြည်လို့ဖြစ်ကြပါဦးဘန်လဒီအစဒီပွဲကတော့သိုးပြစ်တယ်ပေါ့နော်ဒီမှာတော့အစောရင်းနဲ့ပါဝင်တာပါဒီပွဲမှာသိုးရတဲ့ခံစားချက်ကတော့ပြိတ္တတွေကသခင်အစုံကိုလက်ခံအားပေးပါတယ်ဒီမှာကိုရီမွန်သိုးရတယ်နောက်ဆိုဖီယာသိုးရဲအာတီသိုးရပေါ့နော်ယူစိတ်ပေါင်းစုံကိုသူတို့ခံစားနိုင်တယ်သူတို့အားပေးတယ်အရင်လက်ချက်ဖို့ကောင်းပါတယ်အဲ့ဒါကျွန်တော်ဒီနေ့ရန်ဝန်သားတဲ့အချက်လေးပါဗျာဖန်လို့လည်းမဟုတ်ဘူးတငယ်ချင်းတွေပေါ့နော်ဒီမှာကျတော့လေအကုန်လုံးနဲ့ရင်းဟိုခင်မြင်နေပေါ့နော်တွေ့လေပြုံးပြခင်အကုန်လုံးရင်းကြီးလိုလိုခံစားရပါတယ်ဆိုတော့ပို့ပြီးတော့နီးသက်တာပေါ့ဟုတ်ဟိုစင်ပေါ်ကနေဆိုနေအပေါ်ကနေမမြင်ရဘူးအခုကကိုယ်လည်းဝင်ကားလို့ရတယ်အထဲမှာအနုပြန်လှူရှာမှုကတော့ဒီလကုံစင်စာဝင်းကျော်နဲ့ music video ထုတ်ဖို့ရှိပါတယ်ပြောမိုက်ချစ်သူဆိုတဲ့ချစ်ထုတ်ဖို့ရှိပါတယ်ကြောက်ဟုတ်ကဲ့ပါအဓိကကိုကြိုက်တဲ့ဟာတဝက်ထဲရမယ်နောက်ပရိသတ်အကြိုက်တဝက်ထဲရမယ်ပေါ့နော်ကျွန်တော်တော့အခုသက်ပြီးတော့မှစူးစမ်းနေအောင်ပါကျွန်တော်ဘလောက်ကောင်းတဲ့ quality ပေးကျွန်တော်ချိုးပြည့်တဲ့ကျွန်တော်မသိကြသေးဘူးအာတီဆိုတာဘယ်သူလဲဆိုတာဟိုမသိတဲ့ပြည့်တဲ့အများကြီးရှိတယ်ဆိုတော့ကျွန်တော်အများကြီးကြိုးစားအောင်ပါဆိုတော့ဟိုကျွန်တော်ကတော့ဟို director ကိုတော့ဦးစားပေးနံပါတ်1ပေါ့နော်မဲကိုလိုဂျင်နာလည်းပြောတယ်ပြီးတော့ကို director Milos FG ကဆိုတော့ तू ကကိုပြောလို့မရအားလုံးကို तू ကယူပေးတယ်ပြီးတော့ညှိနှိုင်းပြီးလုပ်ပေးတယ်ဆိုတော့ तू ကအဓိကပေါ့ main ပေါ့ကျွန်တော်တော့ဘေးကနေအကြံပေးပေါ့ဟုတ်အကြံပေးဆိုတာတော့ဝင်ရောက်ဆွေးနွေးပေါ့အဲ့လိုလေးပေါ့single တွေပဲထုတ်ဖို့ရှိပါတယ်ကြာဟုတ်တကူတော့ခွေကတော့တော်ပြီခန္ဓာနာဟာကျွန်တော်အနေနဲ့အဲဘာစက်မရှိပါဘူး single ကြတော့ပြိဿကိုကျွန်တော်အလကားပေးတယ်လက်ဆောင်ပေးတာပေါ့နော်ဆိုတော့တကူတော့ခွေကြတော့ကျွန်တော်တို့ကခွေကူးတဲ့ကားတော့ဘေဘုတ်ဘိုးကြောင်ညာဘိုးတွေညင်ရမယ်နော်သေးသေးစုကားတွေအများကြီးပေါ့နော်အများကြီးပေါင်းပြီးတော့မှခွေကူးတဲ့ကားပဲမနေဘူးကုန်တယ်ဆိုတော့ကြောင်ညာဘိုးကလည်းအများကြီးကုန်ပါတယ်အဲ့တော့အဲ့ဒါအဓိကပေါ့ကျွန်တော်ဝင်မလိုက်နိုင်ဘူးဆိုတော့ single တစ်ပုတ်ချင်းထုတ်တာပေါ့ကောင်းလို့ညင်ပါကြာအဲ့ဒီကိုတော့ခွေမှာလည်းတိုက်တဲ့ပတ်သက်တဲ့အများကြီးရှိတယ်အဓိကကျွန်တော်ပိတ်တက်ကကျွန်တော်တချေချောင်းမို့အဆွေးအပြော်တခုရိုက်ကိုကျွန်တော်ချိန်တတ်တယ်ဗျာအဲ့တော့ငွေချင်းလည်းမရှိတော့ပါဘူးကြာဟုတ်ကဲ့ပါအဓိကကျွန်တော်ပြောရဲတချင်းဆိုတာပြောရဲကနေရရင်ပြောရဲဆိုနေရရင်ပြောရဲပိတ်တက်ကကျွန်တော်တချင်းကိုတိုက်တဲ့ပတ်သက်တယ်ပေါ့နော်သူတို့တိုက်တယ်ဆိုကျွန်တော်ဝမ်းသာတယ်အဲ့ဒါပီတိယာပီတိအဲ့တော့အရာတိုင်းမှာတော့တိုက်လို့နဲ့မတိုက်လို့ရှိတယ်ဆိုတော့ပြောမှာတိုက်တဲ့ပြောရဲရှိသလိုအတိုက်ပဲညော်လို့မရဘူးအမြဲတမ်းကောင်းရတာလည်းညလုံးမရအောင်ဆက်ရလဲခံရမှာပေါ့နော်အဲ့ဒါတော့ဆိုတော့အနုပညာရှင်တို့အနေနဲ့တော့ဒါမျိုးတော့ပြင်းနေကြောက်သွားမှာပဲခုနကပြောလို့တိုက်တဲ့ပြဿနာလည်းရှိတယ်တိုက်တဲ့ပြဿနာလည်းရှိတယ်ဆိုတော့နှစ်ခုလုံးကိုကျွန်တော်တို့ကခံနိုင်ရှိရမယ်အဓိကကလမ်းမမရဘူးပေါ့နော်ကိုသွားနေလမ်းကြောင်းလေးပုံမှန်လေးဖြစ်နေရမှာပေါ့အဲ့လိုပိတ်သက်တိုးလာတယ်နောက်မတိုက်တဲ့ပြဿနာတွေရှိတယ်အဲ့ဒါတွေအကုန်လုံးလိုက်ဖက်တယ်နောက်ကိုပါပြင်ရမလဲသိလာတယ်တစ်ခုချင်းပြုတ်ပြင်တယ်ဆိုတော့ new world ဆိုရင်အတိအယံဝတယ်အတီးအဟိုအဟိုအစီရိခါနေကတယ်ဗောအခုကျတော့ပြည့်ပြင်းနေပယံဝိတ်ချော့တယ်ဆိုတော့ပြိတက်ပြောတာကိုလက်ခံမှာပဲကိုကလည်းဆက်ရောက်မှာဗောနော်အဲ့တော့ဆိုတော့ပြိတက်ပြောတဲ့ဟာကိုကိုဖြစ်နေတာကတော့ခုပေါင်းပြီးတော့မှာဆိုတော့သွားနေပါတယ်လို့အတီးအရောအမြင်နဲ့အမြင်နဲ့စူးစမ်းနေပါတယ်လို့ပြောနေပါတယ်ဆက်ပြီးတော့မှာချစ်ပါလို့